မင်္ဂလာပါရှင်2015ခုနှစ်ဇူလိုင်လဒုတိယပတ်အတွက် RFA ရုပ်သံသတင်းမဂ္ဂဇင်းအစီအစဉ်ကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မဟီမာဆိုပါ။အပတ်စဉ်သတင်းမဂ္ဂဇင်းအစီအစဉ်ကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိစနေနေ့တိုင်းတင်ဆက်နေပါတယ်။ဒီအစီအစဉ်ကိုပဲတနင်္ဂနွေနေ့တနင်္လာမနက်9နာရီခွဲမှတစ်ချိန်၊နေ့လယ်တနင်္လာမှတစ်ချိန်ပြန်ပြီးထုတ်လွှင့်သွားပါမယ်။ဒီတစ်ပတ်အစီအစဉ်မှာတစ်ပတ်တွင်းထူးခြားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုအရင်ဆုံးထုတ်လွှင့်ပေးပါမယ်။အဲဒီနောက်2008ဖွဲ့စည်းပုံအခြေခံဥပဒေတွေကပြင်ဆင်ထားတဲ့အရေးကြီးပုံမှန်30လောက်ကိုပြည်တော်စုလွှတ်တော်ကပယ်ချလိုက်တဲ့အကြောင်းသတင်းပေးပို့ချက်ကိုထုတ်လွှင့်ပါမယ်။အဲဒီနောက်တိုင်းနယ်ပြည်နယ်ဝင်ကြီးချုပ်တွေကိုသက်ဆိုင်ရာတိုင်းနယ်ပြည်နယ်လွှတ်တော်တွေကရွေးချယ်ခန့်အပ်ဖို့ပြင်ဆင်ချက်ရှုံးနိုင်ခဲ့တဲ့အပေါ်တိုင်းရင်းသားကိုယ်စားလှယ်တွေရဲ့အမြင်သဘောထားတွေကိုလည်းထုတ်လွှင့်ပေးပါမယ်။53မိနစ်မြောက် 7 ဇူလိုင်နှစ်ပတ်လည်အောက်မေ့ပွဲအခမ်းအနားကိုရန်ကုန်တပ်ကတော်ဝင်းထဲမှာပြုလုပ်ခဲ့တဲ့အကြောင်းထုတ်လွှင့်ချက်အပြီးမှာတော့RFA ပတ်စင်ကဏ္ဍတွေဖြစ်တဲ့တပတ်အတွင်းအာရှသတင်းအစီအစဉ်အမှုပညာကဘာအစီအစဉ်နဲ့ RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်တွေကိုပရိသတ်တွေရှုစားရမှာပါရှင်ဒီတစ်ပတ်တော့ပထမဦးဆုံးအစီအစဉ်ဖြစ်ပြီးခဲ့တဲ့သတင်းပတ်တွင်ထူးခြားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကိုထုတ်လွှင့်ပေးပါမယ်ရှင်2015ခုနှစ်ထွေထွေရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဇူလိုင်လ10ရက်နေ့ကတရားဝင်ထုတ်ပြန်ကြေညာလိုက်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားတဲ့တာဝန်နဲ့လုပ်ပိုင်ခွင့်တွေအရလွှတ်တော်အသီးသီးအတွက်ပါတီစုံထွေထွေရွေးကောက်ပွဲကိုနိုဝင်ဘာလ10ရက်တနင်္ဂနွေနေ့မှာကျင်းပပြုလုပ်မယ်အကြောင်းကော်မရှင်ဥက္ကဋ္ဌဦးတင်အေးလက်မှတ်ရေးထိုးပြီးထုတ်ပြန်လိုက်တာပါ။လက်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှာတရားဝင်မှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီ83ခုရှိပြီးလာမယ့်ရွေးကောက်ပွဲမှာပါတီတွေအနေနဲ့အ ਨੇ ဆုံးမဲဆန္ဒနယ်မြေ3နေရာမှာဝင်ရောက်ရှင်ပြိုင်ရမှာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာရွေးကောက်ပွဲကျင်းပမယ့်ရက်သတ်မှတ်ကြေညာလိုက်တဲ့အပေါ်အမေရိကန်နိုင်ငံသားဌာနကကြိုဆိုလိုက်ပါတယ်။လွှတ်တော်ရွေးကောက်ပွဲတွေဟာမြန်မာဒီမိုကရေစီအသွင်ကူးပြောင်းရေးအတွက်အရေးပါတဲ့အဆင့်တစ်ခုဖြစ်တယ်လို့အမေရိကန်နိုင်ငံသားဌာနပြောခွင့်ရပုဂ္ဂိုလ်မတ်တုံနာကသတင်းတောက်တွေကိုဇူလိုင်လ10ရက်နေ့ကပြောပါရယ်တချိန်ထဲမှာပဲအခုကျင်းပမဲ့ရွေးကောက်ပွဲတွေဟာမြန်မာခေါင်းဆောင်တွေအတွက်ဒီမိုကရေစီအသွင်ကူးပြောင်းရေးဂတိကဝတ်တွေကိုဖြည့်ဆည်းဖို့အခွင့်အကောင်းတစ်ခုဖြစ်တယ်လို့ဒီမိုကရက်တစ်ပါတီရဲ့လွှတ်တော်မူဝါဒရေးရာကော်မတီဒုတိယဥက္ကဋ္ဌဂျိုးဆက်ခရော်လီကပြောပါရယ်ဒါပေမဲ့လွှတ်တော်မှာအရေးပါတဲ့ဆန္ဒမဲအရေးအတွက်ကိုစစ်တပ်ကရယူထားပြီးဒေါ်အောင်ဆန်းစုကြည်သမရဖြစ်ခွင့်ကိုကန့်သတ်လိုက်တဲ့ကိစ္စကတော့အသွင်ကူးပြောင်းရေးဖြစ်စဉ်တွေအတွက်အနေရရှိနေပြီဆိုတာပြသလိုက်တာဖြစ်ပြီးဒါဟာရွေးကောက်ပွဲလွတ်လပ်မှုတရားမျှတမှုနဲ့ယုံကြည်လက်ခံနိုင်မှုကိုထိခိုက်စေတဲ့အတွက်ဒီကိစ္စကိုအမြန်ဆုံးကင်တွယ်ဖြေရှင်းဖို့ကိုလည်း Mr. Crown ဒီကတိုက်တွန်းလိုက်ပါတယ်ရှင်။2008ဖွဲ့စည်းပုံအခြေခံဥပဒေအရတိုင်းဒေသကြီးနဲ့ပြည်နယ်ဝင်ကြီးချုပ်တွေကိုသမ္မတကဓာတ်ရိုက်ခန့်အပ်ခွင့်အစားသက်ဆိုင်ရာလွှတ်တော်တွေကရွေးချယ်တင်မြှောက်ဖို့ပြင်ဆင်ထားတဲ့ပုံမှန်အပါအဝင်အရေးကြီးတဲ့ပုံမှန်30လောက်ကိုပြည်အောင်စုလွှတ်တော်မှာဇူလိုင်လ10ရက်နေ့ကမဲခွဲဆုံးဖြတ်ရမှာကန့်ကွက်တဲ့သူများတာကြောင့်ပုံမှန်အားလုံးရှုံးနေသွားပါတယ်။တမတော်သားကိုယ်စားလှယ်တွေထောက်ခံတဲ့တိုင်းဒေသကြီးနဲ့ပြည်내အစိုးရအခွန်ကောက်ခံခွင့်ကလွဲလို့ဝင်ကြီးချုပ်ခန့်အပ်ခွင့်ကိုယ်စားလှယ်ရုပ်သိမ်းခွင့်နိုင်ငံတော်သမ္မတအပါအဝင်အစိုးရအဖွဲ့ဝင်တွေတာဝန်ပူရဲထမ်းဆောင်ခွင့်စတာတွေရှုံးနေသွားတာဖြစ်ပါတယ်။ပြည်အောင်စုလွှတ်တော်မှာကိုယ်စားလှယ်633ယောက်ရှိရမှာကိုယ်စားလှယ်400နီးပါးကသာပြင်ဆင်ချက်တွေကိုထောက်ခံခဲ့ကြတာပါရှင်။အမျိုးသမီးအခွင့်အရေးချိုးဖောက်နေတယ်လို့ဝေဖန်ခံနေရတဲ့မြန်မာဗုဒ္ဓဘာသာဝင်မိမများအထူးထိမ်းမြားခြင်းဆိုင်ရာဥရေချမ်းကိုပြည်တော်စုလွှတ်တော်ကဇူလိုင်လ9ရက်နေ့ကအတည်ပြုလိုက်ပါတယ်။မြန်မာဗုဒ္ဓဘာသာဝင်မိမတွေနဲ့တခြားဘာသာဝင်ယောက်ျားတွေလက်ထက်တဲ့အခါမှာမြန်မာဗုဒ္ဓဘာသာဝင်မိမတွေကိုအကာအကွယ်ပေးဖို့အတွက်ဒီဥပဒေကိုပြဋ္ဌာန်းတာဖြစ်ကြောင်းပြည်တော်စုလွှတ်တော်ဥပဒေချမ်းပူးပေါင်းကော်မတီဝင်ဦးစောလှထွန်းကဆွေးနွေးခဲ့ပါတယ်။ဥပဒေချမ်းကိုကန့်ကွက်ဆွေးနွေးတဲ့ချင်းပြည်နယ်ထန်တလန်မဲဆန္ဒနယ်ကလွှတ်တော်ကိုယ်စားလှယ်ဒေါ်စာတလန်းကတော့ဒီဥပဒေဟာဘာသာမတူတဲ့တိုင်းရင်းသားတွေကိုသွေးခွဲဆက်ဆံတဲ့ဥပဒေဖြစ်နေတာကြောင့်မပြထမ်းသင့်ကြောင်းဆွေးနွေးခဲ့ပါတယ်။အမျိုးဘာသာသာသနာစောင့်ရှောက်ရေးဥပဒေ၄ခုတည်းကကိုးကွယ်ရာဘာသာကူးပြောင်းခြင်းဆိုင်ရာဥပဒေနဲ့မြန်မာဗုဒ္ဓဘာသာဝင်မိမများထိမ်းမြားခြင်းဆိုင်ရာဥပဒေတို့ကိုပြည်တော်စုလွှတ်တော်ကအတည်ပြုပြဋ္ဌာန်းလိုက်ပြီးဖြစ်ပါတယ်ရှင်။ရဟန်းရှင်လူပြည်သူတချို့စိုးရိမ်ပူပန်နေတဲ့တကုံစီတီစီမံကိန်းကိုအပိသက်ရပ်ဆိုင်းရကြောင်းနိုင်ငံတော်သမ္မတရုံကဇူလိုင်လ6ရက်နေ့ကကြေညာချက်ထုတ်ပြန်လိုက်ပါတယ်။ပညာရှင်တချို့ရဲ့အကြံပြုချက်စိုးရိမ်ပူပန်သူတချို့ရဲ့မေတ္တာရက်ခံချက်နဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့တင်ပြချက်အရရွှေတကုံစီတီတော်အပါအဝင်သိန်းကုန်းကရကုန်းတော်မှာရှိတဲ့ဇေဒီပထိုးနဲ့ရှေးဟောင်းယဉ်ကျေးမှုအမွေအနှစ်တွင်မထိခိုက်စေဖို့အတွက်
တဆိုင်ရာယင်းနှိမ့်နှံတဲ့သူတွေနဲ့ညှိနှိုင်းပြီးအခုလိုရပ်ဆိုင်းလိုက်တာဖြစ်တယ်လို့ဆိုပါတယ်။တကုံစီတီစီမံကိန်းကိုရွှေတကုံစီတီတော်တောင်ပတ်မုံအနီးကအရင်ကာကွယ်ရေးတပ်ကတော်နဲ့မော်တော်ယာဉ်တပ်ရင်းနေရာဟောင်းမှာပြည်ရင်းပြည်ပကုမ္ပဏီ၄ခုကိုလုတ်ပိုင်ခွင့်ချထားပေးတာလို့သမရယုံရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အခုလိုစီမံကိန်းအပြီးသတ်ရပ်ဆိုင်းလိုက်တဲ့အတွက်ရင်းနှီးမြှုပ်နှံသူတွေမနစ်နာအောင်နိုင်ငံတော်အစိုးရရဲ့အစီအစဉ်နဲ့ညှိနှိုင်းဆောင်ရွက်ပေးသွားမယ်လို့လည်းကြေညာချက်မှာဖော်ပြထားပါတယ်ရှင်။ရန်ကုန်တက္ကသိုလ်ဝင်းထဲမှာ7 July နှစ်ပတ်လည်နေ့အခမ်းအနားကျင်းပခဲ့တဲ့တက္ကသိုလ်ကျောင်းသားများတက်မကတက္ကသအဖွဲ့ဝင်တွေတဲကကိုစရာလွင်ကိုအခမ်းအနားအပြီးအပြန်လမ်းမှာဗပဲတန်းရေစခန်းကဖမ်းဆီးသွားခဲ့ပါတယ်။ကိုစရာလွင်ဟာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့တပ်မတော်သားကိုစလဲတွေလွှတ်တော်တွေကထွက်သွားရေးအတွက်တောင်းဆိုဆန္ဒပြခဲ့တာကြောင့်နိုင်ငံတော်အကြီးအကဲပြည့်စုံမှုပုံမှ905ခွေးနဲ့ဗပဲတန်းမြို့နယ်တရားရုံးကဇူလိုင်လ4ရက်နေ့မှာထဝရန်ထွက်ခွန်ထားရတာဖြစ်ပါလိမ့်ရှင်ဒါညာစီစဉ်တွေကိုကြည့်ရှုနေရတာပါအခုဆက်ပြီးသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်ပေးပါမယ်။2008ဖွဲ့စည်းပုံအခြေခံဥပဒေတွေကတိုင်းဒေသကြီးနယ်ပြည်နယ်ဝန်ကြီးချုပ်တွေခန့်အပ်ခွင့်လွှတ်တော်ကိုယ်စားလှယ်တွေကိုတာဝန်ကနေရုပ်သိမ်းခွင့်နဲ့အစိုးရအဖွဲ့ဝင်တွေအဖြစ်ရွေးချယ်ခံရတဲ့သူတွေပါတီကနေနှုတ်ထွက်ခွင့်အစရှိတာတွေကိုပြင်ဆင်ထားတဲ့ပုံမှန် 30 လောက်ကိုပြည်အောင်စုလွှတ်တော်မှာမဲခွဲဆုံးဖြတ်ရမှာပြင်ဆင်ချက်အားလုံးဒီပါရှုံးနေခဲ့ပါတယ်။RFA တရင်နောက်ကိုဝင်းကိုကိုလက်ပေးပို့ထားတာကိုကျမတို့ဝိုင်းတော်သားကိုချီကတင်ပြထားပါရရှင်။ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့ဝင်းကြီးချုပ်တွေကိုတမရကတိုက်ရိုက်ခန့်အပ်ခွင့်အစားတက်ဆိုင်ရာလွှတ်တော်တွေကရွေးချယ်ခန့်အပ်ရမယ်ဆိုတဲ့ပြင်ဆင်ချက်အပါအဝင်ပုံမှန်ပေါင်း30လောက်ကိုလွှတ်တော်ကိုယ်စားလှယ်63ယောက်က5ရက်ကြာဆွေးနွေးအပြီးမှာတော့ဒီနေ့မဲခွဲဆုံးဖြတ်လိုက်တာဖြစ်ပါတယ်။အဲ့ဒီပုံမှန်တွေကိုပြင်ဆင်ဖို့အတွက်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်85ရာခိုင်နှုန်းယောဂါထောက်ခံမှပြင်ဆင်နိုင်မှာဖြစ်ပေမဲ့ကိုယ်စလဲ400နီးပါးကသာထောက်ခံတာကြောင့်ရှုံးနေသွားတာဖြစ်ပါတယ်။တမတော်သားကိုယ်စလဲတွေထောက်ခံခဲ့တဲ့တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရတွေရဲ့ဥပဒေပြုခွင့်နဲ့တယံဇာတခွဲဝေခွင့်တို့သာအနိုင်ရရှိခဲ့တာဖြစ်ပါတယ်။၅ရက်ကြာဆွေးနွေးချက်ဒီမှာတမတော်သားလွှတ်တော်ကိုယ်စလဲတွေကအရေးကြီးပုံမှန်တွေအပေါ်ပြင်ဆင်ချက်အများစုကိုကန့်ကွက်ခဲ့ကြပါတယ်။ NLD ကိုယ်စလဲ2ဦး၊ကြန့်ခိုင်ရေးကိုယ်စလဲ2ဦးနဲ့တမတော်သားကိုယ်စလဲ2ဦးစုစုပေါင်းကိုယ်စလဲ9ဦးကပြည်ထောင်စုလွှတ်တော်မှာဒီနေ့ဆွေးနွေးပြီးမှမဲခွဲဆုံးဖြတ်ခဲ့တာဖြစ်ပါတယ်။တိုင်းနယ်ပြည်နယ်တွေလုတ်ပိုင်ခွင့်အာဏာခွဲဝေရေးနဲ့ပတ်သက်ပြီးအရေးကြီးတာတွေရှုံးနေခဲ့ပြီးအခွန်ကောက်ခွင့်တွေကိုဖြည့်ဆွတ်ထားတဲ့အချက်လောက်သာအတည်ပြုခဲ့တာဖြစ်ပါတယ်။ပြည်ထောင်စုအစိုးရနဲ့တိုင်းဒေသကြီးပြည်နယ်အစိုးရကြားအာဏာခွဲဝေမှုအခွန်ကောက်ခံမှုတွေကိုတမရတော်ကိုယ်စလဲဗိုလ်မှူးချုပ်မောင်မောင်ကအခုလိုထောက်ခံဆွေးနွေးခဲ့တာဖြစ်ပါတယ်။နိုင်ငံတိုင်းကဏ္ဍနဲ့တရားစီရင်ခန္ဓာအတွင်းလို့ကျန်တဲ့ခန္ဓာရှိရကအချက်ပေါင်း34ချက်ကိုပြည်တော်စုဥပဒေပြင်ဆင်ကနေပြီးဇယားနဲ့တိုင်းပြည်သားတွေတို့ပြည်နယ်ဥပဒေကိုဆင်းလဲလို့ခေါ်ဝေပေးတာတော့တွေ့ရမှာဖြစ်တယ်ဒီလိုခေါ်ဝေပေးရမှာအဲ့ဒီလိုတိုင်းနယ်ပြည်နယ်တွေကအခွန်ကောက်ခံခွင့်ရရှိမယ်ဆိုရမှာလဲပြည်တော်စုအစိုးရကပြဋ္ဌာန်းတဲ့ဥပဒေနဲ့အညီလုတ်ပိုင်ခွင့်ရှိရမှာဖြစ်တယ်လို့ပါနေပြန်ပါတယ်အဲ့လိုပြောထားတာဟာဘိုးအစိုးရရဲ့လုတ်ပိုင်ခွင့်တိုးချဲ့ရာရောက်နေတယ်လို့ NLD လွှတ်တော်ကိုယ်စားလှယ်ဒေါ်စန္ဒာမင်းကမဲမခွက်ခင်မှာအခုလိုကန့်ကွက်ဆွေးနွေးခဲ့ပါတယ်။ဇယားနှစ်ကိုဆက်လက်ဆွေးနွေးရမယ်ဆိုရင်ပြည်အောင်စုကပြဋ္ဌာန်းထားတဲ့ဥပဒေနဲ့အညီလို့ဖော်ပြထားတဲ့အတွက်လွတ်လပ်စွာလုတ်ပိုင်ခွင့်မရှိဘဲပြည်အောင်စုအစိုးရကပြင်ပထားတဲ့ဘောင်တွင်းမှာသာလုတ်ပိုင်ခွင့်ရှိကြောင်းတွေ့ရှိရပါတယ်။ပြည်နယ်နဲ့တိုင်းအစိုးရရဲ့ဥပဒေပြုအာဏာကိုတိုးချဲ့ပေးထားတဲ့သဘောမတက်ရောက်ဘဲပြည်အောင်စုအစိုးရရဲ့အာဏာကိုပိုးပြီးတို့ချေပေးထားတဲ့သဘောတက်ရောက်နေပါတယ်။အဲ့ဒီလိုဖြည့်ဆွတ်ချက်တွေကိုမဲခွက်ရမှာတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရတို့ဟာဝင်းငွေကွန်ကုံသွဲကွန်ပြည်ပချင်းငွေယူခွင့်ဟိုတယ်နဲ့ခီးသွွာလာရေးလုပ်ငန်းမြေလွတ်မြေလတ်နဲ့မြေရိုင်းများဖော်ထုတ်ခွင့်တပ်ထုအသေးစားနဲ့လက်လုပ်လက်စားလုပ်ငန်းစံမှုစုံတည်ထောင်ခွင့်တွေကိုဥပဒေပြဋ္ဌာန်းဖို့ထောက်ခံမဲ့ရခဲ့တယ်လို့သိရပါတယ်။နောက်အရေးကြီးပြဋ္ဌာန်းချက်တွေဖြစ်တဲ့တမရဒုတိယတမရနဲ့အစိုးရအဖွဲ့ဝင်တွေအဖြစ်ရွေးကောက်ခံရသူတွေဟာသက်ဆိုင်ရာပါတီတွေကနှုတ်ထွက်ရမယ်ဆိုတဲ့အချက်နဲ့အစိုးရယာရုတက်တန်းတွင်ပါတီလုပ်ငန်းတွေဆောင်ရွက်ခွင့်မရှိဆိုတဲ့အချက်တွေထည့်သွင်းထားတာကိုပယ်ဖျက်ပေးဖို့ကြန့်ခိုင်ရေးကိုယ်စားလှယ်ဦးသိန်းစောကအခုလိုဆွေးနွေးခဲ့ပါတယ်။တာဝန်စတင်ထမ်းဆောင်သည့်နေ့မှပင်ဖွဲ့စည်းပုံအခြေခံဥပဒေအရပါတီနှင့်ဤကြားစီကင်းကွာသွားခဲ့ကြရသည်။နိုင်ငံတော်နှင့်နိုင်ငံသားတို့၏အကျိုးကိုညှော်မှား၍အမျိုးသားအကျိုးစီးပွားကိုရှေ့ရှုပြီးဖွဲ့စည်းထားသောပါတီတစ်ယောက်သည်ပါတီတွင်အဓိကကျသောပါတီအကြီးအကဲများနှင့်နှစ်ရှည်လာများဤတို့ကင်းကွာသွားရခြင်းမျိုးမှာအနာဂတ်တွင်အ
အနိုင်ရပါတီအားလုံးအတွက်မဖြစ်သင့်ပါဘူး။ထိုအကျိုးသက်များပြည်ထောင်စုဝန်ကြီးဒုဝန်ကြီးတွေဟာကိုယ်စားလှယ်ဖြစ်ရင်ကိုယ်စားလှယ်အဖြစ်ကနေနှုတ်ထွက်ရမှာဖြစ်ပြီးနိုင်ငံဝန်ထမ်းဖြစ်ရင်အငိမ့်သာယူရမယ်ပါတီတစ်ခုရဲ့အဖွဲ့ဝင်ဖြစ်ရင်ပါတီအဖြစ်ကနေနှုတ်ထွက်ရမယ်ဆိုတဲ့ပြင်ဆင်ချက်ကမနိုင်တော့ဘဲအရင်တိုင်းတာဝန်တစ်ခုထမ်းဆောင်လို့မရတော့ဘူးဖြစ်ပါတယ်။ဒါအပြင်ပြည်ထောင်စုတရားလွှတ်တော်ချုပ်တွေပြည်내နဲ့တိုင်းဒေသကြီးတရားသူကြီးချုပ်တွေရဲ့သက်တမ်းတွေကိုလွှတ်တော်သက်တမ်းအတိုင်း၅နှစ်သတ်မှတ်ဖို့ပြင်ဆင်ချက်လဲဒီနေ့ရှုံးနိမ့်သွားပါတယ်။အရင်က2008ဖွဲ့စည်းပုံအခြေခံဥပဒေမှာပြည်ထောင်စုတရားလွှတ်တော်ချုပ်တိုင်းဒေသကြီးနဲ့ပြည်내တရားလွှတ်တော်ချုပ်တရားသူကြီးတွေကိုနိုင်ငံတော်သမ္မတကတိုက်ရိုက်ခန့်အပ်ပြီးအသက်65နှစ်ဒါမှမဟုတ်ရင်80အထိတာဝန်ထမ်းဆောင်ဝင်ရှိပါတယ်။အရင်ကဖွဲ့စည်းပုံထဲမှာနိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတကိုလွှတ်တော်ကိုယ်စားလှယ်မဟုတ်သူတွေတဲကရွေးချယ်ခွင့်ရှိပါတယ်။ပြင်ဆင်ချက်ဖြစ်တဲ့လွှတ်တော်ကိုယ်စားလှယ်တဲကနေရွေးချယ်ရမယ်ဆိုတာမနိုင်တော့ဘဲအရင်တိုင်းမဟုတ်လဲရွေးခွင့်ရှိတယ်ဆိုတဲ့အတိုင်းပြန်ဖြစ်သွားပါတယ်။ပြည်ထောင်စုလွှတ်တော်မှာကိုယ်စားလှယ်633ဦးရှိပြီးဒီကနေ့လွှတ်တော်ကိုယ်စားလှယ်605ယောက်တက်ရောက်ခဲ့ပါတယ်ခင်ဗျာ။ကိုကြီးတင်ပြခဲ့တာပါရှင်။2008ဖွဲ့စည်းပုံအခြေခံဥပဒေတွေကတိုင်းဒေသကြီးနဲ့ပြည်내အစိုးရအဖွဲ့ဝန်ကြီးချုပ်ရွေးချယ်ခွင့်လို့အရေးကြီးတဲ့ပြင်ဆင်ချက်တွေကိုပြည်အောင်စုလွှတ်တော်မှာမဲခွဲဆုံးဖြတ်ရမှာတမတော်သားကိုစလဲတွေကကန့်ကွက်တဲ့အတွက်ရှုံးနေခဲ့ပါတယ်။ပြည်အောင်စုအစိုးရနဲ့ပြည်내အစိုးရကြားလုတ်ပိုင်ခွင့်ခွဲဝေမှုကိစ္စတွေမှာအခုလိုကန့်ကွက်တာဟာအပြစ်ခတ်ရဲစဲရေးကိုထိခိုက်စေနိုင်တယ်လို့တိုင်းရင်းသားကိုစလဲတွေကပြောကြပါတယ်။ RFA သတင်းတော်မတ်ဝေရန်မိုးမြင့်ကတင်ပြထားပါတယ်ရှင်။2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်တဲ့မူကြမ်းမှာတိုင်းဒေသကြီးနဲ့ပြည်내ဝန်ကြီးချုပ်တွေကိုသက်ဆိုင်ရာလွှတ်တော်တွေကရွေးချယ်ခန့်အပ်ခွင့်ပေးဖို့ပြင်ဆင်ချက်ဟာရှုံးနိမ့်သွားတာဖြစ်ပါတယ်။အရင်ကတိုင်းဒေသကြီးနဲ့ပြည်내ဝန်ကြီးချုပ်တွေကိုနိုင်ငံတော်သမ္မတကတိုက်ရိုက်ရွေးချယ်ခန့်အပ်ခွင့်ပေးထားတာဖြစ်ပြီးတော့ပြင်ဆင်ချက်မှာရှုံးနိမ့်သွားတဲ့အတွက်အရင်တိုင်းအသက်ဝင်နေမှာဖြစ်ပါတယ်။တကယ်ငင်းချင်းရေးအတွက်ဖက်ဒရယ်ပြည်တော်စုကိုတိစောက်ဖို့ဆိုလို့ရှိရင်တော့ကျမတို့တိုင်းရင်းသားနဲ့ပတ်သက်တဲ့ကိစ္စကိုတော်တော်များများလေးကိုရှော့ပေးဖို့တင့်တော့ဗောနော်ဒီကိစ္စကိုချစ်ချင်းအားဖြင့်ဒီငင်းချင်းရေးမှာဒီတော့အလျှော့အတင်းအပေးအယူလေးတွေလုတ်ဖို့ချန်ထားတဲ့အနေထားရှိရဲလို့အမတော်အမျိုးပဲခံမှမှာလားရှင်တမတော်သားလွှတ်တော်ကိုယ်စားလှယ်တွေက2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်တဲ့မူကြမ်းကိုအားလုံးနီးပါးကန့်ကွက်ခဲ့ကြတာဖြစ်ပါတယ်အဲ့ဒီလိုကန့်ကွက်တာဟာတိုင်းရင်းသားတွေအနေနဲ့တမတော်ပေါ်ယုံကြည်မှုယုံနေသွားနိုင်တယ်လို့ပြောပါတယ်ပြည်သူကတိုက်ရိုက်ရွေးချယ်တဲ့အစ်စ်တောင်ဖြစ်သင့်ပါတယ်ဒါပေမဲ့ပြည်သူကရွေးချယ်ထားတဲ့အဲကိုယ်စလဲတွေကနေမှရွေးချယ်တာတော့ပြည်သူရဲ့စံတကိုတော့ထင်ရပါတယ်ဘာလဲဆိုပြည်သူချင်းချင်းချင်းဆောင်ရွက်နေတဲ့လူလဲဒီကနေ့ပြည်နယ်တွေမှာပေါ့နော်အဲပြည်နယ်တွေရဲ့တိုးတက်မှုအတွက်ဆောင်ရွက်နေတဲ့အတွက်ဒါဆိုလို့ရှိရင်ပြည်သူချင်းချင်းချင်းနဲ့တော့တိုက်ရိုက်သွားပြီးသက်ဆိုင်နေတယ်လို့မြင်ပါတယ်တမတော်သားကိုယ်စလဲတွေရဲ့ကန့်ကွက်မှုကြောင့်တိုက်ပွဲတွေပြန်ဖြစ်လာမှာကိုစိုးရိမ်တယ်လို့ပြည်သူ့လွှတ်တော်ကိုယ်စလဲဦးမြင့်ဦးကအခုလိုပြောပါတယ်အစိုးရအသေးလက်ထက်မှာအပြစ်ခတ်ရဲစေးကြီးတွေလောက်လာတာကိုအင်္ဂလိပ်ကကြိုးဆိုတယ်ဟာလာတော်တော်ကြိုးစားပန်းစားလုပ်နေတာကိုလည်းအင်္ဂလိပ်ကတွေ့ရတယ်ဒီအပြစ်ခတ်ရဲစေးကြီးနောက်ပိုင်းမှာဟာလာနိုင်ငံရေးရာတွေ့ဆုံဆွေးနွေးပွဲတွေလုပ်မယ်ဆိုတာကိုလည်းအင်္ဂလိပ်ကကြိုးဆိုတယ်ထို့သောအခုလိုဒီလိုအခြေအနေမျိုးမှာပေါ့လေတိုင်းရင်းသားတွေဒေသတွေမှာငွေကြေးတွေခန့်အပ်ခွင့်မရှိဘူးရွေးချယ်ခွင့်မရှိဘူးဆိုရင်ပြန်ပြီးတော့စစ်ပွဲတွေဖြစ်လာမှာပေါ့အင်္ဂလိပ်ကတန်ဆိုးရင်လည်းအဲ့လိုဖြစ်ပွဲတွေပြန်ဖြစ်လာလို့ရှိရင်ဟာလာတိုင်းရင်းသားဒေသတွေကပြည်သူလူထုဟာစစ်ဘေးစစ်ဒဏ်တင့်ပြီးတော့ဆက်ပြီးတော့ဒုက္ခရောက်ပြောမှာဆိုတော့အငယ်ဆိုရင်ပြီးပါတယ်တိုင်းဒေသကြီးနဲ့ပြည်내ဝန်ကြီးချုပ်တွေကိုပြည်내နဲ့တိုင်းဒေသကြီးတွေကိုသာလုတ်ပိုင်ခွင့်ပေးဖို့ဟာရေးကြီးတယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဂျေယောဦးကအခုလိုပြောပါတယ် decentralize လုပ်တယ်ဆိုရင်တော့တကယ်တမ်းဝန်ကြီးချုပ်ကိုကိုယ့်ဟာကိုယ်အဲကိုယ့်လွှတ်တော်မှာကိုယ်ရွေးကောက်ခံနိုင်တော့ပိုကောင်းတယ်လို့ဒါထင်တာပေါ့ဒါကလည်းတမတော်တွေကဒါကိုပိတ်ပြီးမှသူတို့ကမဲမပေးဘူးလေဒါတော့တော့တတိယတန်တမိတ်ပဲဆိုတော့အားလုံးက cross လုပ်ထားတာပေါ့လေဒါဆိုတော့မရဘူးပေါ့လေနော်အခုလက်ရှိအတိုင်းပဲဆက်သွားရမှာပေါ့တမန်တော်ကြီးကခန့်အပ်မယ်ဒါပေမဲ့တချိန်ချိန်တော့လဲပြောင်းလဲရမှာပေါ့လေဒါပေမဲ့အဲ့ဒီချိန်မှပြောင်းလဲမယ်ဆိုတော့အများကြီးနောက်ကျသွားတာပေါ့အခုကတည်းကပြောင်းလဲတယ်အခုကတည်းကစီလုံးညံ့ညွတ်သွားတယ်အခုကတည်းကပြက်ကက်ရက်ဆဲနိုင်တယ်အခုကတည်းကဒီလိုနိုင်ငံကောင်းကျိုးအတွက်ပြည်သူကောင်းကျိုးအတွက်လှုပ်ပေးနိုင်တော့ဒါအကောင်းဆုံးပဲပေါ့လေလက်ရှိတိုင်းနေသားချင်းနဲ့ပြည်내ဝန်ကြီးချုပ်တွေဟာနိုင်ငံတော်တမတာကတိုက်ရိုက်ခန့်အပ်နိုင်တာဖြစ်တဲ့အတွက်လက်တွေမှာတမတော်ကငြိမ်းစားယူထားသူတွေနဲ့စစ်ဘိုလ်ချုပ်ဟောင်းတွေပဲဖြစ်နေပါဗါတယ်အဲ့ဒီအတွက်တိုင်းရင်းသားတွေကဝန်ကြီးချုပ်တွေကိုသက်ဆိုင်ရာလွှတ်တော်တွေတဲကရွေးကောက်ခံကိုယ်စားလှယ်တွေတဲကပဲရွေးချယ်တင်မြှောက်ခွင့်ပေးဖို့တောင်းဆိုနေကြတာဖြစ်ပါတယ်ရှင်မဝင်ရမှုမြင့်တင်ပြခဲ့တာပါရန်ကုန်တက္ကသိုလ်ကျောင်းသားတွေကိုစစ်တပ်ကပြစ်ခတ်နှိမ်နှင်းပြီးသမဂအဆောက်အဦကိုမိုင်းခွဲဖျက်ဆီးလိုက်တဲ့53နှစ်မြောက် 7 July နှစ်ပတ်လည်အောက်မေ့ပွဲအခမ်းအနားကိုရန်ကုန်တက္ကသိုလ်ဝင်းထဲမှာကျောင်းသားကျောင်းသူတွေက
မနက်ပိုင်းနဲ့ညနေပိုင်းမှာနှစ်ကြိမ်ကျင်းပခဲ့ပါတယ်။ကျောင်းသားတွေတက္ကသိုလ်ကိုခြိတက်လာစဉ်လမ်းမှာရဲတပ်ဖွဲ့ဝင်တွေကတားမြစ်တာတွေလည်းရှိခဲ့ပါတယ်။အပြည့်စုံကိုတော့ RFA သတင်းနောက်မဝေမာထွန်းကသတင်းပေးပို့ထားပါတယ်ရှင်။ကျွန်တော်တို့ဒီလိုရှိတယ်။ဒီလိုရှိတယ်။တော့ချင်တယ်။ရန်ကုန်တက္ကသိုလ်ကျောင်းသားတက်မကအဆောက်အုံဖောက်ခွဲခံရတဲ့53နှစ်မြောက်နှစ်ပတ်လည်အခမ်းအနားကိုဒီကနေ့ရန်ကုန်မန္တလေးမြကြီးနားပတ်သိမ်စတဲ့မြို့ကြီးတွေမှာကျင်းပနေပါတယ်။အခုမြင်နေရတဲ့မြင်ကွင်းကတော့ရန်ကုန်မြို့မှာတက္ကသိုလ်ကျောင်းသားများတက်မကတက္ကသကကျောင်းသားတွေဦးဆောင်ပြီးတော့ကျင်းပနေတဲ့ပွဲဖြစ်ပါတယ်။ခွက်လက်ဖြစ်နေတဲ့ကျွန်တော်တို့ဒီနေရာမှာကျောင်းသားတက်မကအဆောက်အုံပြန်လည်ဆောက်လုပ်ပေးပါလို့ကျွန်တော်တို့ထမတောင်းဆိုပါတယ်။ရန်ကုန်တက္ကသိုလ်ဝင်းထဲကကျောင်းသားတက်မကအဆောက်အုံပေးမှာတက္ကသကျောင်းသားတွေဟာ1962ခုနှစ်ကတည်ဆုံသွားခဲ့တဲ့ကျောင်းသားကောင်းဆောင်တွေကိုအမှတ်တရစကားတွေပြောကြခဲ့ပါတယ်။ဖွဲ့ရှိဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်ထောက်ရန်ထောက်ခံထားတဲ့တက္ကသကျောင်းသားကောင်းဆောင်ကိုစရာလွင်ဟာဒီအခမ်းအနားမှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတက်မတော်တဲ့ကစစ်သားလွတ်တော်ကိုယ်စားလှယ်25ရာခိုင်နှုန်းထွက်သွားရေးတွေကိုဒီအခမ်းအနားမှာထပ်မတောင်းဆိုခဲ့ပါတယ်။ဒီဖွဲ့စည်းပုံထဲမှာဒီစစ်တပ်ကိုအခွင့်အရေးကပေးရတယ်တက်တော်ထဲမှာ25ရာခိုင်နှုန်းပေးတာဆိုရင်ကျွန်တော်တို့ကတော့ဘယ်အစိုးရတက်တဲ့ကျွန်တော်တို့တက်တဲ့အစိုးရကျွန်တော်တို့နိုင်ငံကြိုက်ကြိုက်မကြိုက်ကြိုက်တက္ကသိုလ်ကျောင်းသားများတမကတက္ကသကကျောင်းသားတွေဟာရန်ကုန်တက္ကသိုလ်ကျောင်းသားတမကအဆောက်အုံရှေ့ရနေပြီးတော့ဗမာသမင်ကိုခြိတက်နေတာဖြစ်ပါတယ်ရှေ့မှာတော့လုံခြုံရေးအင်အား20လောက်ကတာစီရတာကိုကျွန်တော်တို့တွေ့ရပါတယ်ကျောင်းသားတွေဟာရန်ကုန်တက္ကသိုလ်ဝင်းထဲရဘွယ်နင်းသမင်ရှေ့မှာဓာတ်ပုံရိုက်ဖို့အတွက်ခွင့်တောင်းတာဖြစ်ပေမဲ့ကြိုတင်ခွင့်ပြုချက်ရယူထားခြင်းမရှိတဲ့အတွက်ရဲတပ်ဖွဲ့ဝင်အင်အားတွေကတားမြစ်ထားတာဖြစ်ပါတယ်တို့လွတ်လပ်လပ်နဲ့တို့ပညာသင်ကြားချိန်တွေမှာပုံမှန်ပညာသင်ကြားဆောင်ရွက်နေတာဖြစ်ပါတယ်အဲ့တော့တို့ကျောင်းသားတွေဒီချိန်ကဒါကျောင်းဆင်းနေတိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘယ်လိုလားလမ်းပိတ်မှုတွေတို့ဘယ်လိုလားအပ်တဲ့တခြားပညာရေးနဲ့ပတ်သက်ပြီးတော့ကြံ့ကြံ့မှုတွေနှောင့်နှေးကြံ့ကြံ့မှုတွေမရှိအောင်ကျွန်တော်တို့ကတာဝန်ရလာရောက်ဆောင်ရွက်ပေးနေခြင်းဖြစ်ပါတယ်လိုက်နှစ်ပတ်လည်အခမ်းအနားမှာကျောင်းသားတွေနဲ့ရဲတပ်ဖွဲ့ဝင်တွေကြားညှိနှိုင်းရမှုတွေရှိပေမဲ့ပြိပခမရှိဘဲနဲ့အေးချမ်းစွာပြီးဆုံးသွားပါလိမ့်ရှင်။ဝေစကြောင်းမှာအဲ့လိုကျွန်တော်တို့ကကျောင်းမှာတူဝက်ထားလက်မမြောက်ပါဘူး။ရပြီ၊ချပြီ။ RFA ယူမြင့်တန်ရာစီစဉ်တွေကိုကြည့်ရှုနေရတာပါ။အခုတခါအပတ်စဉ်စနေနေ့တိုင်းထုတ်လွှင့်နေတဲ့အာရှသတင်းမြင့်ဝင်းစုံစီစဉ်ကိုရှုစားရမှာပါ။ RFA ဝိုင်းတော်သားကိုခမောင်စိုးမင်းကစီစဉ်တင်ဆက်ထားပါလိမ့်ရှင်။ RFA ယူမြင့်တန်ရာပေးသမျှမင်္ဂလာပါခင်ဗျာ။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမယ်။အာရှသတင်းမြင့်ဝင်းစုံကဏ္ဍကိုစတင်ပါမယ်ပထမဆုံးထိုင်းနိုင်ငံနဲ့ပတ်သက်တဲ့သတင်းကိုပြောပြပါစီထိုင်းအစိုးရကဝီဂါမွတ်စလင်ဒုက္ခသည်တရာလောက်ကိုတရုတ်အစိုးရလက်ထက်ပြန်လည်လွှဲပြောင်းပေးလိုက်တဲ့အတွက်တူရကီနိုင်ငံအစ္စတန်ဘူးမြို့မှာရှိတဲ့ထိုင်းကောင်စစ်ဝင်ရုံးကိုတူရကီနိုင်ငံသားတွေကကြာသာပတင်းတွေကဆန္ဒပြကြပါတယ်အဲ့ဒီနောက်ဒုတ်တွေခဲတွေနဲ့ပစ်ပေါက်တိုက်ခိုက်ခဲ့တဲ့အတွက်အဆောက်အုံအစိပ်ပိုင်းတချို့နဲ့ဂရင်းပေါက်တွေပျက်စီးကုန်ပါတယ်ဧထအပြင်ဆန္ဒပြသမားတွေကယုံစာပိုင်းတွေယုံသူယုံသားတွေရဲ့ကိုယ်ပိုင်အသုံးဆောင်တွေကိုလွှင့်ပစ်ကြတာကိုလည်းဒေသဆိုင်ရာမီဒီယာတွေမှာဖော်ပြထားပါတယ်ထိုင်းဆိုရကဝီဂါဒုက္ခသည်တွေကိုအတင်းအကျပ်ပြန်ပို့လိုက်တဲ့အတွက်တရုတ်နိုင်ငံပြန်ရောက်တဲ့အခါမှာနှိမ့်ဆက်ညှဉ်းပန်းခံရမှာကိုဆိုရင်မိကြောင်လူအခွင့်ရေးအဖွဲ့အစည်းတွေကပြောပါတယ်ဆက်လက်ပြီးတော့အင်ဒိုနီးရှားနိုင်ငံဘက်ကသတင်းကိုဆက်ရရင်အင်ဒိုနီးရှားနိုင်ငံမှာကြီးတဲ့အကြီးကဲဗိုလ်ချုပ်ကြီးနူမာရီယိုကိုကာကွယ်ရေးဦးစီးချုပ်အဖြစ်သမ္မတဝီဒိုဒိုကဗုဒ္ဓဟူးနေ့ကခန့်အပ်လိုက်ပါတယ်အစဉ်အလာအရကြီးရည်လေးအကြီးအကဲတွေကိုအလှည့်ကျခန့်အပ်ရမှာဖြစ်တဲ့အတွက်လေဓာတ်အကြီးအကဲကိုပဲခန့်အပ်လိမ့်မယ်လို့အများကယူဆထားကြပါတယ်အခုလိုအစဉ်အလာကိုချိုးဖောက်ပြီးကြီးတက်အကြီးအကဲကိုခန့်အပ်လိုက်တဲ့အတွက်အင်ဒိုနီးရှားတပ်ဖွဲ့တွေအကြားမှာကြီးတက်ကကြီးစိုးသွားမှာကိုစိုးရိမ်နေကြပါတယ်အင်ဒိုနီးရှားနိုင်ငံဟာ1998ခုနှစ်မှာဒီမိုကရေစီနိုင်ငံဖြစ်လာပြီးတဲ့နောက်ကာကွယ်ရေးဦးစီးချုပ်ယာဒူးကိုကြီးရည်လေးအကြီးအကဲတွေအလှည့်ကျတာဝန်ထမ်းဆောင်ဖို့ဆုံးဖြတ်ခဲ့ကြပြီမဲ့လက်ရှိသမ္မတဝီဒိုဒိုကအဲ့ဒီအစင်လာကိုချိုးဖောက်ပြီးကြီးတဲ့အကြီးအကဲတွေကိုပဲဇက်တိုက်ခန့်အပ်ခဲ့ပါတယ်အလားတူထောက်လှမ်းရေးအကြီးအကဲနေရာကိုလည်းကြီးတဲ့ကအငိမ့်စားဗိုလ်ချုပ်ကြီးတဦးကိုခန့်အပ်ခဲ့ပါတယ်တရုတ်စီးပွားရေးသတင်းကိုလည်းပြောပြခြင်းပါတယ်တရုတ်နိုင်ငံရဲ့ stock share ဈေးကွက်ဟာအင်္ဂါနေ့ကဇက်တိုက်ကျဆင်းနေတဲ့အတွက်အမေရိကန်ဒေါ်လာတန်ပေါင်း 3,200 ဆုံးရှုံးသွားပြီလို့သိရပါတယ်။သုံးဘက်ကြားဇက်တိုက်ကျဆင်းနေတဲ့ stock share ဈေးကွက်ကိုထိန်းနိုင်ဖို့တရုတ်အစိုးရကငွေကြေးပံ့ပိုးတာကုမ္ပဏီ share တစ်ကန့်သက်တာတွေလှုံ့ဆော်ခဲ့ပေမဲ့ထိန်းလို့မရပဲဇက်တိုက်ကျဆင်းနေပြီး
တရုတ်နိုင်ငံရဲ့စီးပွားရေးကိုထိခိုက်မဲ့အန္တရာယ်ရှိနေပါပြီ။သမ္မတရှီဂျင်းပင်လက်ထက်မှာပိုင်ဆိုင်မှုတန်ဖိုးမြင့်ပြီးစီးပွားရေးတက်အောင်မူဝါဒပိုင်းအရာလူကြိုက်များအောင်အစိုးရကဈေးကွက်ကိုဝင်ရောက်ချုပ်ကန်တာတွေကြောင့်ဈေးကွက်မထိန်းနိုင်တဲ့အခြေအနေဖြစ်လာတာလို့လေ့လာသူတွေကသုံးသပ်နေကြပါတယ်။အဲအာရှသတင်းမြင့်ခွင့်ဆောင်ကြောင်းကတော့ဒီလောက်ပါပဲ။ရှေ့လာမဲ့သတင်းပတ်မှာပြန်လည်ဆုံတွေ့ကြတာပေါ့ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။အာရှသတင်းမြင့်ခွင့်ဆောင်စီစဉ်ပါရှင်အခုတခါထုတ်လွှင့်ပေးမှာကတော့အပတ်စဉ်စနေနေ့တိုင်းတင်ဆက်နေတဲ့အမှုပညာကဘာစီစဉ်ကိုပရိသတ်တွေရှုစားရမှာပါ RFA ဝိုင်းတော်သူမတ်ခတ်မာကစီစဉ်တင်ဆက်ထားပါတယ်ရှင်မင်္ဂလာပါရှင်အမှုပညာကဘာစီစဉ်ကကြိုဆိုပါတယ်ဒီတစ်ပတ်စီစဉ်မှာတော့ထူးခြားတဲ့သချင်းဂီတဆိုင်ရာအခမ်းအနားတစ်ခုအကြောင်းစာပြီးပြပြကြပါမယ်ဂန်ဝင်တေးရေးဆရာကြီးတူဖြစ်တဲ့နန်းတော်ရှိဆရာတင်ရဲ့သားကြီးဖြစ်သူဦးရွှေနန်းတင်နဲ့သူရဲ့မြေးပြီးဖြစ်ကြတဲ့နန်းခင်အေးနန်းဝင်းနန်းခင်မွေမိသားစုတို့ကနန်းတော်ရှိဆရာတင်ရဲ့တခြင်းငါးဘုတ်ကိုမန္တလေးမဟာမုဏိဘုရားကြီးကိုရာသက်ပံလှူဒန်းတဲ့အခမ်းအနားတစ်ခုကိုဇလိုင်လ၂ရက်နေ့ကရန်ကုန်မြို့ Orchid Hotel မှာပြုလုပ်ခဲ့ပါတယ်။အခမ်းအနားမှုအဖြစ်ရုပ်ရှင်သရုပ်ဆောင်ချစ်ချစ်စောကတာဝန်ယူဆောင်ရွက်ပေးခဲ့ပြီးတော့နန်းတော်ရှိဆရာတင်ရဲ့မျိုးဆက်တွေဖြစ်ကြတဲ့နန်းခင်အေးနန်းဝင်းနန်းခင်မွေသဲနုစီစာနဲ့ဇမင်းသားလေးတိန်းစောတို့ကပေးအပ်လူတန်းတဲ့တခြင်းငါးဘုတ်ကိုတည်ဆူဖြော်ပြပေးခဲ့ကြပါတယ်။လူတန်းတဲ့တခြင်းတွေကတော့အောင်နမိတ်၊တပန်စကြာ၊ဆွေတော်ကျူး၊မြမကုံရီနဲ့မြနန္ဒာတို့ဖြစ်ကြပါတယ်။အဲ့ဒီတခြင်းတွေကိုတည်ဆူခြင်းသူတွေအနေနဲ့မြမနိုင်ငံဂီတအစီယုံကိုဆက်သွယ်ဝယ်ယူရမှာဖြစ်ပြီးတော့တခြင်းရောင်းရတိုင်းမှာရရှိတဲ့ငွေတွေကိုမဟာမုဏိဘုရားကြီးခေါပကအဖွဲ့ကိုပေးပို့လူတန်းသွားမှာဖြစ်ပါတယ်။နန်းတော်ရှိဆရာတင်ရဲ့တခြင်းတွေကရရှိသမျှအကျိုးအမြတ်ကိုလူတန်းတာမှာအခုတကြိမ်ဟာဒုတိယမြောက်ဖြစ်ပြီးပထမအကြိမ်ကတော့ရွှေမင်းခံနဲ့ရန်ကုန်သူတချင်ရောင်းရငွေတွေကိုမန္တလေးမြို့ခင်မကန်ကျောင်းတိုင်ဥဒတိုင်းဆောက်လုပ်ရေးအတွက်လှူဒန်းခဲ့တာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံနဲ့အိန္ဒိယတရုတ်နိုင်ငံရွှေလီမြို့မှာစာပေဟောပြောပွဲတစ်ခုကိုဇလိုင်လ၄ရက်နေ့ကနေ၅ရက်နေ့အထိကျင်းပခဲ့ပါတယ်။ဟောပြောတဲ့သူတွေကတော့ဆာရေးဆရာနေဝင်းမြင့်ဆရာမခင်ခင်ထူးနဲ့ဆရာညိုထွန်းလူတို့ဖြစ်ကြပါတယ်။ဟောပြောတဲ့စာရေးဆရာတွေဟာအညာကျိလက်တွေကိုအခြေခံတဲ့ယဉ်ကျေးမှုဒလေးစရိုက်တွေကိုပုံဖော်ဟောပြောခဲ့ကြတာဖြစ်ပါတယ်။ဆရာနေဝင်းမြင့်ကအစာအလှကြပြာအလှကြပြာကိုချစ်ပါ။ဆရာမခင်ခင်သူကပန်းတို့ပွင့်စီပြားတို့ချိုးစီလူငယ်နဲ့စားပေး။ဆရာညွတ်ထွန်းလူကအသက်ရှည်ရှည်ခင်ခင်မင်မင်ပညာသာလျင်စတဲ့ခေါင်းစဉ်တွေနဲ့ဟောပြောခဲ့ကြတာဖြစ်ပါတယ်။ပထမဦးဆုံးအကြိမ်ရွှေလီမှာကျင်းပတဲ့အဲဒီစာပေဟောပြောပွဲကိုရွှေလီရောက်မြန်မာနိုင်ငံသားအများအပြားလာရောက်နားထောင်ကြတာတွေ့ရပါတယ်။အဲ့ဒီစာပေဟောပြောပွဲဖြစ်မြောက်ဖို့အတွက်တရုတ်နိုင်ငံယူနန်ပြည်နယ်ထေဟုန်ခရိုင်ကုန်တယ်ကြီးများအသင်းနဲ့မြန်မာနိုင်ငံတန်ယုံကနေကြီးမှုကျင်းပတာဖြစ်ပြီးနောက်ထပ်အဲ့ဒီလိုစာပေဟောပြောပွဲမျိုးတွေပြုလုပ်ဖို့အစီအစဉ်တွေရှိသေးတယ်လို့လည်းသိရပါတယ်ရှင်။မှတ်တုနေဖုံးလတ်ဆိုတဲ့စာအုပ်မိတ်ဆက်ပွဲကိုဇွန်လ28ရက်နေ့က River Eyawari ပကြီးပြကမ်းမှာပြုလုပ်ခဲ့ပါတယ်။အဲ့ဒီစာအုပ်ဟာစာရေးဆရာဘလော့ဂါနေဖုံးလတ်အကျဉ်းကြခံနေရစဉ်ကသူ့ရဲ့ဘလော့ဂါတငယ်ချင်းတွေက Free နေဖုံးလတ် blogspot.com online ဆိုင်မှာပေါ်မှာဝိုင်းဝန်းရေးသားထားကြတဲ့စာရီကိုစူးစီးထုတ်ဝေတာဖြစ်ပါတယ်။နေဖုံးလက်ကိုနိုင်ငံရေးအကျဉ်းသားအဖြစ်ဖမ်းဆီးထောင်ချထားစဉ်အတွင်းနေဖုံးလက်လွတ်မြောက်ရေးအတွက်ဝိုင်းဝန်းဆောင်ရွက်မှုတွေထဲမှာ free နေဖုံးလက်စာမျက်နှာလည်းပါဝင်ခဲ့ပါတယ်။အကျဉ်းကြနေစဉ်ကာလအတွင်းတငယ်ချင်းတွေကသူ့အတွက်စာရီရေးပေးခဲ့တယ်လို့သူကလည်းတငယ်ချင်းတွေစီကိုစာရီရေးသားပေးပို့ခဲ့ပြီးတော့အဲ့ဒီစာရီကိုစူးစီးထုတ်ဝေတာဖြစ်တာကြောင့်စာအုပ်အမည်ကိုမှတို့နေဖုံးလက်လို့ပေးရတာဖြစ်တယ်လို့စာရေးဆရာဘလော့ဂါနေဖုံးလက်ကပြောပါလေ။အဲ့ဒီစာအုပ်မိတ်ဆက်ပွဲမှာကြပြာဆရာတစ္ဆာနီအရီတာမျိုးမြင့်ငင်းစာရေးဆရာမအမတ်တရာဆန်ညောင်းတို့ကအမတ်တရာစကားတွေပြောကြားပေးခဲ့ကြပါတယ်။အဲ့ဒီစာအုပ်ကိုခရီးအမှတ်တမ်းတစ်ခုအနေနဲ့ထုတ်ဝေခဲ့တာဖြစ်တယ်လို့စာရေးဆရာဘလော့ဂါနေဖုံးလက်ကပြောပါလေ။ဇွန်လ28ရက်နေ့ဟာနေဖုံးလက်ရဲ့35နှစ်မြောက်မွေးနေ့လည်းဖြစ်တာကြောင့်စာအုပ်မိတ်ဆက်ပွဲအခမ်းအနားပြီးမှမွေးနေ့ပွဲကိုလည်းဆက်လက်ကျင်းပခဲ့ပါလေရှင်။ဒီတစ်ပတ်အတွက်အမှုပညာကဘာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။အမှုပညာကဘာအစီအစဉ်ပါရှင်။ဒီတစ်ခါမှာတော့ RFA ကိုရေးတဲ့စာပေးတဲ့စာအပတ်စဉ်ကဏ္ဍကိုတင်ဆက်ပေးပါမယ်။ကျမတို့ဝိုင်းတော်သူမခင်ခင်အီးကတင်ပြပေးပါမယ်ရှင်။မင်္ဂလာပါရှင် RFA ကိုရေးတဲ့စာပေးတဲ့စာစီစဉ်ကနှုတ်ခွန်းဆက်ပါတယ်ဒီတစ်ပတ်စီစဉ်မှာအရင်ဦးဆုံးလှိုင်းတရားဆက်မှုဆောင်ကအလုတမတူရဲ့ရင်ဖွင့်တန်ကိုတင်ပြပေးမှာပါလှိုင်းတရားဆက်မှုဆောင်အမှတ်၄က Not Sure အထည်ချုပ်စက်ယုံမှာတဲ့ပြီးခဲ့တဲ့ဇွန်လ12ရက်နေ့က
ဝင်းချီဆက်မောင်းနဲ့မောင်တင်ဦးဆိုသူကိုတာဝန်ကျလှုပ်ချက်နှစ်ဦးကတဦးကကုံတွေတင်ခိုင်းပြီးတဦးကကုံချခိုင်းတဲ့အတွက်ဘာကိုအရင်လုပ်ရမလဲဆိုတာသွားပြီးမေးတာကိုနိုင်ငံသားတရုတ်လူမျိုးမစ္စတာလီဆိုသူကခြေထောက်နဲ့ပြေးကန်ပြီးလက်ထက်ကစကားပြောစစ်နဲ့ခေါင်းကိုထုပါတယ်တဲ့မောင်တင်ဦးကဘာမှပြန်မလုပ်ခဲ့ပဲလှိုင်းသားရဆေးရုံကိုသွားပြီးဆေးစာယူပြီးတော့ရဲစခန်းကိုတိုင်ခဲ့ပါတယ်တဲ့ရဲစခန်းကဇွန်လ15ရက်နေ့မှာတရားရုံးကိုလွှဲခဲ့ပြီးတရားရုံးက23ရက်နေ့မှာအမှုစစ်စ်ပါတယ်တဲ့ရုံးချင်းနှစ်ခါစစ်ပြီးတော့30ရက်နေ့မှာအမိန့်ချတော့မစ္စတာလီယိုပုံမှ323536နှစ်ခုပေါင်းပြီးငွေတန်2,100ဆောင်ရမယ်မဆောင်ရင်14000ကြခံရမယ်လို့ဆိုတော့ဒဏ်ငွေပဲဆောင်သွားပါတယ်တဲ့တရားရုံးကမောင်တင်ဦးကိုဇူလိုင်30ရက်နေ့မှာနစ်နာကျေးတသိန်းခွဲလာထုတ်ပါလို့ပြောပါတယ်တဲ့နိုင်ငံသားတအူးကရိုက်နှက်အနိုင်ကျင့်ပြီးဒဏ်ငွေနဲ့ပဲပြီးသွားမယ်ဆိုရင်2,100ဆိုတာသူတို့အတွက်ဘီယာဘိုးတောင်မရှိပေမဲ့နောက်နောက်မြမအလုသမားတွေကိုအခုလိုထိုးနှက်နှိပ်စက်မယ်ဆိုရင်မြမအလုသမားတွေအတွက်ရင်လေးစရာဖြစ်နေရပါတယ်ဆိုပြီးရင်ဖွင့်လာပါတယ်ရှင်စကိုင်းတိုင်းဘက်ကရင်ဖွင့်လာတာကိုလည်းပြောပြကြပါမယ်မုံရွာမြို့နယ်ခဝဲချင်းကျေးရွာအုပ်စုခဝဲချင်းရွာကကျွန်တော်ပိုင်မြေဧက 4.63 ဧကကိုတဲ့ငွေရှင်ကြီးရှင်နဲ့အာနာပိုင်တို့ပေါင်းပြီးသူတို့ဝယ်ထားတဲ့မြေထဲမှာပါတယ်ဆိုပြီးတော့တင်ယူဖို့လုပ်ပါတယ်တဲ့အဲ့ဒီမြေတွေမှာသူတို့ကနှစ်ပေါင်းများစွာစပားနဲ့ဝါတို့စိုက်ပျိုးလာခဲ့တာပါတဲ့ဒါနဲ့ပဲရောင်းခဲ့တဲ့မြေပိုင်ရှင်တွေကိုတွေ့ပြီးမေးတော့သူ့မြေထဲမှာမပါပါဘူးလို့ပြောပါတယ်တဲ့အဲ့ဒီအခါကျတော့လေမြေပုံအရဆိုရင်သူတို့ဝယ်တဲ့အထက်မှာပါတယ်ဆိုပြီးတော့ဒီဝယ်တဲ့သူတွေကတဆင့်တက်ပြန်ပါတယ်တဲ့အောက်ခြေမြေစင်းရင်းနဲ့ပေါင်းပြီးမြေပုံထဲမှာပါတာကိုအတင်းဆွဲသွင်းပြီးတော့ကျွန်တော်မြေကိုအရယူဖို့ကြိုးစားနေတာတွေကိုနိုင်ငံတော်ကသိရှိစေရန်ဆိုပြီးတင်ပြလာပါတယ်ရှင်။မကွေးတိုင်းဘက်ကရင်ဖွင့်လာတာကိုလည်းတင်ပြပေးချင်ပါတယ်။မကွေးမြို့နယ်တင်ကာရက်ကွက်ကပါတဲ့6လပိုင်းလလယ်လောက်ကကြက်ခိုင်ခွင့်မျိုးရေးပါတီရတာဝန်ခံကပါတီဝင်ကတ်တွေသူတို့အိမ်ကိုလာပြီးပို့ပါတယ်တဲ့။ပါတီဝင်ကတ်တွေကတအိမ်လုံးအတွက်ပါတဲ့။အဲ့ဒါနဲ့ပဲပါတီတံဝန်ခံဆိုတဲ့သူကိုသွားမိတဲ့အခါမှာသူ့ကိုအထက်ကပေးခိုင်းတာလို့ဆိုပြီးတော့ဘ ਹੁ ကသူ့ကိုသွားပေးလိုက်ဆိုလို့သူလာပေးရတာပါလို့ပြောပါတယ်တဲ့။ကာယကံရှင်တို့ရဲ့ခွင့်ပြုချက်လည်းမရှိဘဲနဲ့လာပေးသွားတာပါတဲ့။ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းသူတို့တခါမှလည်းလုတ်ခဲ့တာမရှိဘဲနဲ့သူ့ရဲ့လွန်ခဲ့တဲ့၈နှစ်၉နှစ်ကပုံကိုတုံးပြီးတော့အထွေထွေတွင်းရမှုဥမမောင်သိန်းဆိုတဲ့အမည်နဲ့လက်မှတ်ထိုးထားပါတယ်တဲ့ဒီကိစ္စကိုပါတီကြီးကဲတွေသိရှိဖြည့်ရှင်းပေးစေလိုပါတယ်ဆိုပြီး RFA ကနေတစင်ရဖွင့်လာပါတယ်ရှင်အခုရာထူးရွှေပြောင်းခံလိုက်ရတဲ့ရာရှိကြီး40ကရေးလာတဲ့စာကိုတင်ပြပေးမှာပါပြည်ထောင်စုအစိုးရအဖွဲ့ရုံးကတဲ့မတ်လ23ရက်နေ့2013ခုနှစ်ကအမိန့်ကြေညာစာ900မြင်းဆောင်252နဲ့တဲ့ဒုညွန့်ချုပ်ညွန့်မှုပမောက္ခတွေပါဝင်တဲ့ရာရှိကြီး40ကိုတဲ့တခြားဝင်ကြီးဌာနတွေကိုနေရာဌာနပြောင်းရွှေ့ခဲ့ပါတယ်တဲ့ပြည်ထောင်စုအစိုးရအဖွဲ့အနေနဲ့ဓာတ်ရိုက်ကင်တွယ်မှုမရှိတဲ့တခြားအဆင့်တွေကိုအခုလိုရွှေ့ပြောင်းခဲ့တာဟာဝင်းတန်းစီမင်းစီကန်းတွေနဲ့မကိုက်ညီသလိုဒီမိုကရေစီစနစ်ကိုပြက်ရဲပြုတ်နေတဲ့အပြင်ဖွဲ့စည်းပုံခြေကဥပဒေနဲ့လည်းမကိုက်ညီပါဘူးတဲ့ဒီမိုကရေစီစနစ်ကိုရှောင်လန်းနေပါတယ်ဆိုတဲ့သမ္မတဦးသိန်းစိန်အနေနဲ့ဒီထုတ်ပြန်ခဲ့တဲ့ပြောင်းရွှေ့မိန့်ကိုပြန်ရုပ်သိမ်းပေးပြီးဒီအရာရှိကြီး40ကိုလည်းမိခင်ဝင်ကြီးဌာနကိုအမြန်ဆုံးပြန်လဲပြောင်းရွှေ့ပေးပါရန် RFA နေတဆင့်တင်ပြတောင်းဆိုအပ်ပါတယ်ဆိုပြီးရင်ဖွင့်လာပါတယ်ရှင်ဒီတစ်ပတ် RFA ကိုရေးတဲ့စာပေးတဲ့စာစီစဉ်ကိုဒီမျှနဲ့ပဲရန်နာခွင့်ပြုပါရှင်ကြည့်ရှုကြတဲ့အတွက်ပရိသတ်အားလုံးကိုကျေးဇူးအထူးတင်ပါတယ်အခုနဲ့ဇူလိုင်လဒုတိယပတ်အတွက် RFA သတင်းမဂ္ဂဇင်းစီစဉ်လဲဒီမာရင်ပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်